င်သက်ချင်တယ်မှာကြိုးစားပါတယ်ဒီနေ့ပြည်သက်ကြီးကိုပြောပြပေးမယ့်အကြောင်းလေးကတော့အိန္ဒိယမြန်မာနယ်စပ်မှာရှိတဲ့ထူးဆန်းတဲ့ပြန်လည်မဲ့အင်းသို့မဟုတ်မြန်မာပြည်တဲကဘာမြူဒါဆိုတဲ့အကြောင်းလေးပါဘာကြောင့်ဒီနေရာရောက်ပြီးပျောက်ကွယ်သွားလဲဆိုတာဒီနေ့အထိဘယ်သူမှမသိနိုင်ကြသေးပါဘူးဒီအကြောင်းလေးမပြောခင်မှာကျွန်တော်တို့ပြန်သက် channel ကို subscribe လုပ်ပေးပါလို့မြစ်တမ်းရက်ခတ်ပါတယ်ဟုတ်ပါတယ်ဒီနေရာလေးဟာအိန္ဒိယမြန်မာနယ်စပ်သူ့ကိုပိုင်းခြားထားတဲ့ပတ်ကွန်တောင်တန်းရဲ့တောင်ကြီးမှာရှိတဲ့မန်ဆောင်မြို့အနီးမှာရှိပြီးတော့နောင်ရန်အင်းလို့ခေါ်ပါတယ်ကဲဒီရင်ရဲ့ထူးခြားပုံကဘယ်လိုလဲဆိုတာကြည့်ကြရအောင်ပါပထမဖြစ်စဉ်ကတော့ဒုတိယကမ္ဘာစစ်အတွင်းကအင်္ဂလိပ်မဟာမိတ်စစ်တပ်တွေဟာစစ်ချုပ်ပြီးထွက်ပြေးတဲ့ဂျပန်တွေကိုလေကြောင်းတိုက်ပွဲတွေလိုက်လံဆင်နွှဲခဲ့ပါတယ်အဲ့ဒီစစ်လေရင်အမြောက်များဟာနောင်ရန်အင်းကိုဖျက်ပြီးပြန်တန်းချိန်မှာထူးဆန်းစွာပျောက်ဆုံးသွားကြပါတယ်အင်းနဲ့ပြတ်ကျတာဖြစ်နိုင်တယ်လို့သုံးသပ်ပြီးစုံစမ်းရှာဖွေဖို့တပ်ရင်းတစ်ခုကိုထပ်မံစီလွတ်လိုက်ပေမဲ့အဲ့ဒီစစ်လွတ်ခံရတဲ့တိုင်ရင်းတစ်ခုလုံးမှာထူးဆန်းစွာပျောက်ဆုံးသွားခဲ့ပါတော့တယ်။ဒါကတော့အိန္ဒိယမြန်မာနယ်စပ်ပန်ဆောင်မြို့နီးကနောင်ရန်အင်းလို့ခေါ်တဲ့အင်းတစ်ခုကိုပြန်လမ်းမဲ့အင်းဒလိဆော့နိုရတန်လို့နာမည်စတင်စီခဲ့တဲ့အကြောင်းရင်းများစွာတဲ့ကတစ်ခုပဲဖြစ်ပါတော့တယ်။ဒုတိယဖြစ်စဉ်ကတော့စစ်ရှုံးပြီးမြန်မာနိုင်ငံကနေပြန်လည်ဆုတ်ခွာသွားတဲ့ဂျပန်စစ်တပ်တပ်ခွဲတစ်ခွဲဟာနောင်ရရင်အနည်းမှာညာရေးစခန်းချရန်နာစင်မှာပဲထူးဆန်းစွာထမှန်ပျောက်ဆုံးသွားပြန်ပါတယ်ဂျပန်စစ်တပ်အကြီးအကဲတွေကတော့ခီးပန်နဲ့တန်ရာသီဥတုတန်နဲ့ငှက်ပြားယောဂါကြောင့်တည်ဆုံးကုန်တာဖြစ်နိုင်တယ်လို့သုံးသပ်ကြပေမဲ့ဒါဟာလည်းတိကျတေကြတဲ့အဖြစ်တခုတော့မဟုတ်ခဲ့ပြန်ပါဘူးတတိယဖြစ်စဉ်ကတော့ကဘာကျော်လီဒိုလမ်းမကြီးဖောက်လို့ရမှာအလုပ်လုပ်နေတဲ့အမေရိကန်စစ်သားအဖွဲ့တစ်ဖွဲ့ဟာနောင်ရရင်အနည်းမှာထူးဆန်းစွာနဲ့ပဲထမှန်ပျောက်ဆုံးခဲ့ပြန်ပါလေထူတတ်တဲ့ခြုံရွယ်တွေကြောင့်လမ်းပျောက်သွားတာဖြစ်မယ်လို့သုံးသပ်ကြပေမဲ့ဒီဖြစ်ဖြစ်ဟာနောင်ရန်အင်းကိုထမှန်ပြီးဘေးလိစံစီခဲ့ပါလေသရုတ်တာဖြစ်စဉ်ကတော့1942ခုနှစ်မှာအင်္ဂလိပ်စစ်တပ်တရဟာလည်းနောင်ရန်အင်းအနီးမှာပျောက်ဆုံးသွားပြန်ပါလေတဲရှင်အင်္ဂလိပ်လူ Quicksand ဆိုတဲ့အထက်မှာတဲကျွန်ပြီးပျောက်ဆုံးသွားတာဖြစ်နိုင်တယ်လို့သုံးသပ်ခဲ့ကြပြန်ပါတယ်အဖြေကိုတော့နောင်ရန်အင်းကလွဲပြီးဘယ်သူမှသိနိုင်မယ်မထင်ပါဘူးပစ္စမဖြစ်စဉ်ဖြစ်တဲ့ဖြစ်စဉ်၅ကတော့ Tenos Trident Isray မြန်မာလူ Isray ကပျောက်ဆုံးသွားတဲ့မျိုးနွယ်စု၁၀စုဆိုတဲ့စာအုပ်ကိုရေးခဲ့သူစာရေးဆရာတူကလည်းဒီရေကန်နီးမှာပဲပျောက်ဆုံးသွားခဲ့ပြန်ပါတယ်အကြောင်းရင်းကိုတော့ထုံးစံတိုင်းတိတိပပအဖြေရှာမရခဲ့ပြန်ပါဘူးဒီလိုပြန်လမ်းမဲ့အင်း The Lace of No Return ဆိုပြီးနာမည်ကြီးလာတဲ့နှောင်ရမ်းအင်းမှာစွန့်ပြန့်လိုင်မောပွေဟာအချစ်ဆန္ဒလေးတစ်ပုဒ်လည်းရှိနေခဲ့ပြန်ပါတယ်။လီဒိုလမ်းမကြီးဖော်လုပ်စဉ်ကပါဝင်ခဲ့တဲ့ Harman Perry ဟာတန်ရှန်းနာကမျိုးနွယ်စုဝင်အမျိုးသမီးတဦးနဲ့မေတ္တာသက်ဝင်ပြီးပေါင်းဖက်ဖို့ကြိုးစားပေမဲ့မတူညီတဲ့လူနေမှုစနစ်ကြားကြုံတွေ့ရတဲ့အခက်အခဲများစွာရင်ဆိုင်ခဲ့ရတဲ့ဇာလန်လေးပဲဖြစ်ပါတယ်။ဒီဇာလန်ကိုစာရေးဆရာ Brandon Corner က Now the Hell We Start မြန်မာလိုအခုပဲငရေကန်စားတော့မယ်ဆိုတဲ့စာအုပ်မှာဇာလန်စဉ်ရေးပွဲထားခဲ့ပါတယ်။အချစ်ကြောင့်အလွမ်းတွေအဆွေးတွေကြောင့်ပြန်လမ်းမဲ့အင်းဟာပုံမူကြော်ကြားလာခဲ့ပါတော့တယ်။2009ခုနှစ်အတွင်းမှာအိန္ဒိယနိုင်ငံကထုတ်ဝေတဲ့ The Telegraph သတင်းစာမှာကဘာကျော်ဘာမြူဒါသရီကံဘာမြူဒါထရိုင်ဂယ်နဲ့တွဲဖက်ပြီးနောက်ရန်အင်းကိုရော့ကက်ဘာမြူဒါထရိုင်ဂယ်ဗမာလူပြောရရင်တော့ပြည်တွင်းကဘာမြူဒါသရီကံလို့တင်စားကြီးသားခဲ့ကြောင်းသိရှိရပါတယ်ဘလို့ပဲဖြစ်နေပါစေဒေသခံတွေကနဘလူတွေကြက်စားတယ်လို့ယုံကြည်ကြတဲ့အိန္ဒိယမြန်မာနယ်စပ်ကိုပိုင်းခြားထားတဲ့ပတ်ကွန်တောင်တန်းရဲ့တောင်ကြီးမှာရှိတဲ့ရေအနည်းဆုံးအချိန်မှာအလျားတမိုင်နီးပါအနံမိုင်ဝဲလောက်ကျယ်ဝန်းတဲ့နာမည်ကျော်နောင်ရမ်းအင်းဟာဘေလိစံတဲ့အလားတရားတွေနဲ့အခုတည်းတိုင်နာမည်ကျော်လည်းရှိနေသေးပါပဲ။ကဲပြည်သက်ကြီးရောဘလူမြန်းထင်မြင်မိပါသလဲ။မယုံလို့ဆိုပြီးတော့အဲ့ဒီနောင်ရမ်းအင်းကိုတော့မသွားမိပါစေနဲ့နော်။ပြောပြခဲ့တဲ့တာရကတွေထဲမှာနောက်ထပ်အစ်စ်တစ်ခုထပ်တိုးနေပါဦးမယ်။ကျွန်တော်တို့ပြန်သက် channel လေးကိုကြည့်ရှုနားဆင်ပေးလို့အထူးကျေးဇူးတင်ရှိပါရစေ။ကုလူထူးဆန်းတဲ့အကြောင်းအရာလေးတွေဘုဒ္ဓတရားစရာလေးတွေ
di pigna già di all'irigo, piende cinema, tissulu ya om, piende cinego, sassacrai, lo tava no, vedaggi allo, chiama più su una gnara lì.